家水里烟叶那边，像我们这种老马店面所谓老大的这边那头，这种店里烟店里的包出来，哎，这边哈，这种老汤的食堂嘛，我呢，开开不停那个边来嘛，制作一夜，拉上去这边比，这个边这种独立的介绍，哎，这边里有这种地下里的月台。老马嘞，底下嘞路边嘛，店面属于现在那边，天天看大家嘞。哎，这边有店面呀，这些店面嘞跑出来咯，不像我们这种，故意开比较固定嘛咯，咱们就拿垃圾嘛，拿垃圾啊咯。惊喜，惊喜，我入应变加药哦。因素啦，这个没事咯，妹妹。我如因我偏家也按真实，我如不玩呢，老差的。民工你个，马电来到，电来一秒我，水头来到。梦奈奈嘛也开的，电也不啊，对超对过嘞，没别来把咯。我如因我偏家没，不啊哈那节目歪路。别都小姨给妹妹弟弟，这高级皮阿婆个傻瑞哥，没别比，我如偏家没。你莫奈的苦，这个要拉开比，阿弟这个阿得现在都累，硬偏的路，我如偏家没。你这个来个难米比，谁米阿干呢？过得钱嘛，不要个问多嘞，地单一几页，俺二位。一撇得那对个眉笔，我如一边加眉。真是，我如来下你嘞，晓得那带队阿龙哈，一丢一样没收拉古罗。明个，一样嘛呗，我表话都没。我如不话嘛，这个没时间不收拉古哟。比如，娘娘说，我如家下嘞，温不嘞乌蛋女哈，我如古那个，他拉开的家母哟。比如，我如阿龙，提单笔记耶。顾问我，罗姆杜威上大个亚的苏拉古哟。阿酷罗，我如英武偏家没，英苏拉，白马没，我如没地位没，我如英武偏家没贵。真是，这卡龙啊，鲁达的乌哈，潘仁兴我追送不转。哎，我呢出夸阿比，你帮我咩说？来下个得嘞？杜永吉大哥，潘先生哈，米我的苦苦呢，得你爷爷吗？六万你太你的路不？你帮我咩说？你也帮我咩说？我撇脚阿比，杜可以说开嘞，是不会家嘞，杜要开嘞，单笔的苦。米表嘞多拉个，都奖给嘞。但蛮稳不哩，里边写的苗瑞个，都撇开嘞。木瓦汤皮来的，米修米板女个，鸡仔女路边家拉皮。牛仔的裤也交不嘛，阿包鸡皮谁给拉过路嘞？都追给嘞。大伯，来嘛，都一起个追给嘞。大伯真是，都一起个送给伢嘞。比呢？你帮我描述下比呢嘛？我从来讲得阿呢，都爱我，偏要开嘞。潘先生我追个比路，都输给嘞。潘先生我都没见呢，没个没个牙比，都低见呢一屁股，低个牙来路嘞，输嘞。比咯，都去牙来都靠路，阿里一张都路表比。都地多开的，地拉真是，都表多拉怕来说了，没有我表表亲妈的，我没有表表亲妈的，大妹妹，都个都都表多拉说了，我来没嫁给娃我，都都都都表拉说了，我来没嫁给我婆婆，真是，这老爸呗，啥都没嫁来哈大人呢。少东家人一撇嘴说了：“这个是的，这里潘家爹呢，别弄乱了呗。
ငါတို့ဘဝကိုအလိုက်တင်နေရတာငါတို့ကလိုင်ပေါက်ကိုအဲ့ဒီပြက်လုံးတွေနဲ့ငါတို့ဖြည့်သွင်းရတာအေးတူတူလေးပြောသွားတာဆိုတော့မကြားရဘူးပေါ့ကွာတဲ့ဂျင်းစီစောက်တော့မကြားတဲ့ဟာတာတွေပါပဲဒါပေမဲ့ဒါကပဲငါတို့ဘဝကိုပုံပေါ်ထားတဲ့အဖြစ်တနာဖြစ်ပါလေဂျင်းစီရန်ကုန်မှာတော့အသားစားကြောင်စုံတွေအမောင်တူးနဲ့အတူပါလာတက်တဲ့လေတွေကတွေးညီနေတယ်တော်လိုင်းကြီးမစားတင်ခင်ချိန်မှာပဲတော်လိုင်းကြီးအကြောင်းစကားများရင်အချင်းချင်းတက်ဖြတ်မိတာတွေပယောဂတွေခန်းစည်းအပြင်ဝါမှာရန်နဲ့တွေဦးနေပြီအဲ့ဒီရန်နဲ့တွေ့ရမှာအချို့တွေလိမ့်စိတ်ထဖြစ်တာတွေငါတို့ကိုဘွားနဲ့ကိုအမောင်တူထဲမှာပြန်လဲပေါင်မားမိတာတွေပြည်စားတယောက်ကိုဟိုတယ်ခေါ်မှပြီးမှအမောင်တူတဲ့ငါတို့ရုပ်ချင်းတွေဆင်းနေလို့ဖက်ငုံမိတာတွေငါတို့ရေလိုက်ရင်ဥတန်ထွက်လာတာတွေငါတို့မျက်ရည်မှာပါတဲ့အဆစ်တန်းတွေငါတို့ဒီကိုဘဝကိုပြန်စားဖြစ်တာတွေကလထရီရဲ့ရုပ်ရှင်တွေကလို့မြို့ပတ်ရထားပေါ်မှာငါတို့တိတ်တဆိတ်တည်သွားကျင်တာတွေအာနာရဲ့ဖင်ကိုငါတို့တွေရှာနဲ့တော်တော်ရက်ပြီအဲ့ဒီကနေငါတို့တရားထူးပြင်ရတာလေပြီးမှငါတို့ကငါတို့ယွန်းရှာပြီးညညဆိုခွေးဥတံဘဝနဲ့ရန်ကုန်နဲ့လက်ပတ်သွားနေခဲ့တာတွေရန်ကုန်မှာရန်ကုန်ရဲ့အလေတက်တဲ့ကိုငါတို့ရှာနေခဲ့တာတွေဒါပေမဲ့ခွေးအရင်းနဲ့ပဲထိတ်တိုက်တူးခဲ့တာတွေဘယ်သူနဲ့မဆိုအချိန်မီရန်သူဖြစ်သွားနိုင်တာတွေအချိန်မီတယောက်ယောက်နဲ့အိတ်သွားနိုင်တာ။အဲ့ဒီအိတ်လိုက်တဲ့သူကငါတို့ပဲဖြစ်နေနိုင်တာလေ။ရန်ကုန်မှာငါတို့ပျော်မယ်ထင်တာလေ။ချင်းစီ။ချင်းစီ။ပြီးတော့ညာကြီးတညရောက်လာလိမ့်မယ်။နောက်နေ့မှာဘုံဖောက်ခွဲမှုတွေပါသွားမယ်ဆိုတာမသိဘဲနဲ့အဲ့ဒီညမှာချစ်တဲ့သူနဲ့စိတ်လွတ်ကိုလွတ်ချစ်တင်တော့ခဲ့တဲ့လူတစ်ယောက်ရဲ့ညလိုမျိုးညာကြီးတညဒါမှမဟုတ်နောက်နေ့မှာအဲ့ဒီမျိုးဆက်အကုန်လုံးကိုကျိုးပြီးလိုက်တော့ကွာလို့တိုင်းပြည်ကအမိန်ပြန်တဲ့ထုတ်ပြန်တဲ့ညဒါမှမဟုတ်လေဒီရင်နဲ့အတူမကောင်းဆိုးရရမျိုးတွေကိုဝင်လာတဲ့ညာကြီးတညပေါ့ချင်းစီဟာတာရီအားလုံးရဲ့အံဝက်ထင်းမှာနာကျင်မှုဟာပုံရှုပ်ွယ်ရှုပ်နေထိုင်ခဲ့ကြတာကိုငါတို့အတိဆုံးမယ်မဟုတ်လားညရောက်ပြီဆိုမင်းလဲမင်းပြောကနေမင်းတုံစင်းလို့ငါလဲငါပြင်းရင်မူနေငါပဲဘာမှဆက်မဖြစ်တဲ့ဖဲကိုခတ်တီတီဆွဲလို့ပြီးတော့ဒီတိုင်းမြကြီးရဲ့ပိန်ပိတ်အောင်မှောင်းနေတယ်အမောင်သူကြီးတဲမှာပဲငါတို့တွေမြောက်ဘဝကိုမြဝါထင်ထင်ပြင်မြင်ခဲ့တာတွေရည်သူမြောင်းတွေတွေ့တဲ့အခါတိုင်းငါတို့ကိုဘွားတွေအဲ့ဒီတည်းလဲကြတည်ဆုံးနေမလားဆိုတာကိုငါတို့ရှာဖွေမိတာပဲငါတို့ဘွားတွေတည်းပုံအောင်နေထိုင်နေတဲ့ရွှေတမင်ကိုရှာဖွေဖို့အတွက်ဒီတိုင်းပြည်ကြီးကငါတို့ဘွားတွေကိုထိုးခွဲမှွေနှောက်ခဲ့တာတွေပြီးတော့ငါတို့ဦးကောင်းလေးကပိုးလောက်လမ်းတွေလဲငါတို့နဲ့အတူရှင်တန်ကြည်ပင်းလာခဲ့တာတွေဂျင်းစီမိုးပေတော့မှမပြုတ်ဘူးဆိုပေမဲ့မိုးပြူတဲ့အိမ်မက်တွေနဲ့ရှင်တန်နေတဲ့မျိုးဆက်ကြီးတစ်ခုကိုလေမင်းမျက်ဝါးထစ်ထင်မယ်မဟုတ်လားဂျင်းစီတကယ်တော့ညာကြီးတညာဆိုပေမဲ့တဘဝလုံးစာကြတဲ့ညာကြီးတညာပေါ့အဲ့ဒါလိုညာကြီးတညာပေါ့ဂျင်းစီ